လာမယ့်ဒီဇင်ဘာရွေးကောက်ပွဲအတွက်လူတွေကိုမဲပေးဖို့ဖိအားပေးတာနဲ့မဲရုံတွေမှာစေအုပ်စုကအီလက်ထရောနစ်စနစ်နဲ့လူအစုလိုက်အပြုံလိုက်ကိုစောင့်ကြည့်ထောက်လှမ်းမှာကိုစိုးရိမ်မိတယ်လို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံး OHCHR ရဲ့မြန်မာနိုင်ငံဆိုင်ရာအဖွဲ့အကြီးအကဲ James Rodehaver ကပြောဆိုခဲ့ပါတယ်။စစ်မှန်တဲ့ရွေးကောက်ပွဲဆိုတာကတော့မဲရုံထဲမှာမဲဆန္ဒရှင်တွေကကိုကြိုက်နှစ်သက်တဲ့ပါတီကိုယ်စားလှယ်လောင်းတွေကိုလွတ်လွတ်လပ်လပ်ရွေးချယ်ခွင့်ရှိရမှာပဲဖြစ်ပါတယ်။မဲပေးရမှာလဲမိမိဆန္ဒမပါပဲဖိအားကြောင့်မဲပေးရတယ်ဆိုတာမျိုးမဖြစ်ရအောင်မဲရုံပရဝင်ဟာလုံခြုံမှုရှိရမှာလဲဖြစ်ပါတယ်။မြန်မာ Internet Project MIP က Digital ခွင့်ရေးလှုပ်ရှားသူကိုသိဉာဏ်ကတော့စေအုပ်စုကပြုလုပ်မဲ့ရွေးကောက်ပွဲမှာလုံခြုံရေးကိုအကြောင်းပြပြီး CCTV တက်ဆင်တာမျိုးရှိလာရင်တော့ဖြစ်တန်ကြီးရှိတဲ့စောင့်ကြည့်မှုတွေရှိနိုင်တယ်လို့သုံးသပ်ပါတယ်။အခုရွေးကောက်ပွဲကယုံကြည်စရာမရှိတဲ့ရွေးကောက်ပွဲဖြစ်တယ်အတူရန်ရွေးကောက်ပွဲဖြစ်တဲ့အတွက်ဒီမှာဘယ်လိုမျိုးစောင့်ကြည့်နည်းလမ်းတွေကိုသုံးလာမလဲဆိုတာကျွန်တော်တို့အတိအကျကျွန်တော်တို့မပြောနိုင်ဘူးဒီအတွက်လည်းဘာမှထုတ်ပြန်တာမရှိဘူးအဲ့တော့ဖြစ်တန်ကြီးအနေနဲ့ကတော့ခုနCCTV တွေရှိနိုင်တယ်ပေါ့နော် CCTV တွေထားသလားဆိုတဲ့ဟာကကျွန်တော်တို့သတိထားကြည့်ရမယ်ကိစ္စဖြစ်တယ်ပေါ့နော်ဆိုတော့တရားတော့တို့ကလုံခြုံရေးအကြောင်းပြပြီးတော့ CCTV ထားတဲ့ဟာတွေရှိလာနိုင်တယ်အဲ့လိုမျိုးရှိလာတယ်ဆိုလို့ရှိရင် CCTV တွေရဲ့ဤပညာအဖြစ်ဒါဟောဖြစ်တဲ့အတွက်ဒီ facial recognition လိုဟာမျိုးတွေကိုကျွန်တော်တို့ကရှိထားမယ်ဆိုလို့ရှိရင်တော့CCTV record မှာရှိထားတဲ့ဟာမျိုးဟိုကျွန်တော်တို့ရှိနိုင်တယ်ပေါ့နော်အဲ့ဒါကတော့မဲယုံရဲ့ပရဝဏ်နဲ့မဲဆန္ဒပေးတဲ့ area တွေမှာသုံးလာနိုင်တဲ့ဖြစ်တန်ကြီးရှိတဲ့စောင့်ကြည့်ရေးဒီစနစ်တစ်ခုနဲ့နီလန်တစ်ခုဖြစ်နိုင်တယ်ပေါ့နော်အရသားတွေအတွက်လုံခြုံမှုမရှိတာစေအုပ်စုကမဲဆန္ဒရှင်တွေအတွက်ကာကွယ်ပေးမဲ့အစီအမံတွေချို့တဲ့နေတာကလည်းမဲဆန္ဒရှင်တွေရဲ့ဘေးကင်းလုံခြုံရေးအပေါ်စိုးရိမ်ကြောင်းနဲ့နေရဆွန်ခွာထွက်ပြေးနေရသူတွေကိုလည်းမဲပေးဖို့အတွက်မိမိကျေးရွာတွေစီပြန်လာကြဖို့မြန်မာစစ်တပ်ကအမိန့်ပေးညွှန်ကြားထားတဲ့သတင်းတွေကိုလည်း OHCHR ကလက်ခံရရှိထားကြောင်း OHCHR ရဲ့သတိပေးထုတ်ပြန်ချက်မှာပါရှိပါတယ်။မဲပေးတဲ့နေ့မှာမဲရုံနဲ့မဲရုံပရဝင်အတွင်းစောင့်ကြည့်နိုင်တာအပြင်ရွေးကောက်ပွဲနဲ့ဆက်ဆက်ပြီးလူများကိုအွန်လိုင်းကနေစောင့်ကြည့်လို့ရတဲ့ခြေနေတွေလည်းရှိတာကိုသတိထားသင့်တယ်လို့လည်းမြန်မာ Internet Project MIP က Digital အခွင့်အရေးလှုပ်ရှားသူကိုသိဉာဏ်ကဆိုပါတယ်။ဖြစ်နိုင်ခြေရှိတဲ့အချက်ကိုထောက်ပြရရင်လက်ရှိမှာတရုတ်ရဲ့ Internet ပိတ်ပင်ရေးမဟာတတိုင်းစနစ် Great Firewall နည်းပညာတွေ Geek-Network တက်ဆင်မှုတွေကြောင့်အွန်လိုင်းမှာအသုံးပြုသူတယောက်သွားလာလှုပ်ရှားနေတဲ့နေရာတွေသုံးစွဲတဲ့ application တွေ social media အသုံးပြုမှုတွေကိုစောင့်ကြည့်နိုင်တဲ့အနေအထားမျိုးမှာရှိတာကြောင့်ပြစ်မှတ်ထားစောင့်ကြည့်ခံရသူတွေကိုအချိန်မရွေးစောင့်ကြည့်နိုင်တဲ့အနေအထားရှိတယ်လို့လည်းသတိပေးခဲ့ပါတယ်။တိုးတက်လာတဲ့နည်းပညာတွေအရ AI အသုံးပြုပြီးစောင့်ကြည့်တာတွေလည်းလှုပ်လာနိုင်ခြေရှိတယ်လို့လည်းဆိုပါတယ်။ AI နဲ့ပတ်သက်ပြီးသုံးတယ်ဆိုရင်တော့ဒီများစွာတော့လူတွေရဲ့တယောက်ချင်းအခြေအနေကိုစောင့်ကြည့်နိုင်တဲ့technology တွေကျွန်တော်ရှိနေတယ်ဆိုတော့ AI ကိုဘယ်လိုသုံးမလဲဆိုရင်တော့ခုနကျွန်တော်ပြောတဲ့ဒီ target ထားတဲ့အုပ်စုတွေနောက်တစ်ခုကတော့ဒီထဲမှာပထမအဆင့်မှာတော့ target ထားခံရတာတော့မဟုတ်ဘူးသူရဲ့ online ပေါ်မှာသွားလာလှုပ်ရှားမှုတွေကိုကြည့်ပြီးတော့အဲ့လူကကြည့်ဖို့စောင့်ကြည့်ဖို့လိုအပ်လာတယ်ဆိုတော့ level တစ်ခုတက်လာတဲ့ဟာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီအလုပ်တွေအားလုံးကိုကျွန်တော်တို့က AI ကို train လုပ်ပြီးတော့ AI ကနေကျွန်တော်တို့ကခိုင်းလို့ရတဲ့စနစ်တွေကျွန်တော်ရှိတယ်ပေါ့နော်ဆိုတော့ဒီပိုင်းတစ်ခုလည်းကျွန်တော်တို့ကဒီရွက်ကောက်ပွဲနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့တွေ့နိုင်တယ်ပေါ့နော်ရန်ကုန်ခြေဆိုင်ရေပွဲပြည်သူ့အကျိုးပြုလူငယ်အဖွဲ့အစည်းကလည်းစစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲဟာနီလန်မျိုးစုံဖိအားမျိုးစုံနဲ့ချင်းချောက်တာနီးပညာမျိုးစုံသုံးပြီးစောင့်ကြည့်တာတွေအတွက်သတိပြုစီရင်ကြဖို့သတိပေးခဲ့ပါတယ်။စစ်တပ်ကလုပ်မဲ့ရွေးကောက်ပွဲမှာနီးပညာမျိုးစုံသုံးပြီးတော့စောင့်ကြည့်တာတွေပုံစံမျိုးစုံနဲ့လှုပ်ဆောင်နိုင်တာတွေဘလူနီးပညာတွေပဲသုံးစစ်တပ်လုပ်မဲ့ရွေးကောက်ပွဲဆိုတဲ့ဟိုကအတူရောင်ရွေးကောက်ပွဲဆိုတဲ့ဟိုကနီလန်မျိုးစုံဖိအားမျိုးစုံနဲ့လင်္ကာကြမယ်ချင်းချောက်မယ်ဆိုတာကိုဒါအားလုံးသိရှိပြီးသားဖြစ်ပါတယ်ဆိုတော့ဒါကိုသတိပြုစင်ကြင်ဖို့လိုအပ်ပါတယ်ဘလူနီလန်နေနဲ့ပဲသုံးကျွန်တော်ပြောခဲ့တယ်လို့လူရဲ့ညာနာအားဒီပရိယေသုံးပြီးတော့ရှောင်းသွားကြော်လွားမပူအောင်
စန့်ကျင်ကြဖို့အတွက်ကိုတိုက်တွန်းလိုပါတယ်ခင်ဗျာ ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးဗော်ကာတာကလည်းမြန်မာနိုင်ငံရဲ့ရွေးကောက်ပွဲလုပ်ငန်းစဉ်ကနိုင်ငံတော်ဝန်မလုံခြုံမှုကြောက်ရွံ့မှုနဲ့အစိုးရမှုတွေကိုပုံမှုခိုင်မာစီမှာဖြစ်တယ်လို့ပြောထားသလိုအကြမ်းဖက်မှုတွေအဆုံးသတ်ရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေစီးဆင်းမှုတေချာစေရေးကသာအဓိကဦးစားပေးဖြစ်ရမယ်လို့ပြောဆိုခဲ့ပါတယ်။ကျမနေသစင်ပါရှင်။